နိုင်ငံတကာလေကြောင်းလိုင်းတွင်စတင်ပြတ်တန်းခွင့်ရပါကထိုင်းနှင့်စင်ကာပူနိုင်ငံတွေကိုပြန်တန်းပြည့်စွဲဖို့ရည်ရွယ်ထားတယ်လို့မြန်မာအမျိုးသားလေကြောင်း MNE ကတာဝန်ရှိသူတွေကပြောပါတယ်။ပြည်ပနိုင်ငံတွင်နဲ့ညှိနှိုင်းမှုတွေအရထိုင်းနှင့်စင်ကာပူနိုင်ငံတွေကဖြစ်နိုင်ခြင်းအများဆုံးရှိရလို့မြန်မာအမျိုးသားလေကြောင်းလိုင်း နိုင်ငံတကာခရီးစဉ်တွေအတွက်DCA ကဇန်နဝါရီတရက်မှာစဆွဲဖို့စထုတ်ထားတာရှိသေးပါဘူး။ဒါပေမဲ့အဲ့ဒီစာထွက်ဖို့တခြားနိုင်ငံကလေကြောင်းပို့ဆောင်ရေးတွေနဲ့ညှိနေပါတယ်။လောလောဆယ်တော့ဒီနိုင်ငံတွေအဆင်ပြေနိုင်တယ်လို့ဦးနိုင်စောလွင်ကဆိုပါတယ်။ပြည်ပလေကြောင်းခရီးစဉ်များစတင်ပြန်တန်းပြေးဆွဲရမှာနိုင်ငံသားတက်မရမဲ့ကျန်းမာရေးဆန်SOP များ၊ Quarantine ထားရှိရမဲ့အခြေအနေတွေကိုလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကဇန်နဝါရီတရက်အမိပြန်တန်းနိုင်ရေးအတွက်ဆွေးနွေးညှိနှိုင်းနေခြင်းဖြစ်တယ်လို့သိရပါတယ်။ တရုတ်မြန်မာနိုင်ငံအကြားအပြန်အလှန်လေကြောင်းပြေးဆွဲမှုကကိုဗစ်မတိုင်ခင်မှာတရုတ်အခြေစိုက်လေကြောင်းလိုင်းဆယ်ခုကျော်ကပြေးဆွဲမှုတွေရှိခဲ့ပါတယ်။ပြည်ပလေကြောင်းလိုင်းတွေကိုဧပြီလမှရက်ခုလဒီဇင်ဘာ31ရက်အထိကိုလကြာရက်ဆိုင်ထားတာဖြစ်ပါတယ်။ပြည်တွင်းခရီးစဉ်ပြန်တန်းပြေးဆွဲခြင်းကိုဒီဇင်ဘာ16ရက်ကစတင်ခွင့်ပြုထားပြီးလုပ်ငန်းလည်ပတ်ရမှာကိုဗစ်ကပ်သက်ချက်တွေကြောင့်
ုကိုပြန်တန်းပြည့်စွဲပေးခဲ့နိုင်တယ်လို့စည်ရင်းနေအရာသိရပါဗျာ။